ဒီကနေ့မှာတော့ကာမလာကိုကင်ပြီးတော့ rest of ပြသွားမှာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့နေစီဘန်းက level 1 ပဲရောက်ပြီးတေးသေးလေးပဲဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီလိုတန်မျိုးကြားမှာပါသိပါပြီနေစီပန်ခွေးသေးပန်လားဟာလေသူပြောသွားတဲ့အတိုင်းပါပဲကျေးဇူးဟောဒါတဲ့နေစီဘန်းရှိတာလေခါလီနဲ့ဆိုယူတဲ့ဘေးဘေးအောင်ခါလီလေးကသူတစ်ဆက်နဲ့ပြင်းနေလို့ flicker နဲ့လိုက်တက်လိုက်တယ်ရှေဝေးတွေလိုက်မပြတော့ဘဲနဲ့ကိုမမိသွားတဲ့ဟာလေးပဲပြတော့မယ်ဒီမှာဆိုလို့ရှိရင်မော်တော့မမိသွားပြီဆိုပြီးတော့မှဝင်လောက်လိုက်တဲ့အခါမှာအကောင်လုံးသိသွားမှာပါဘာလို့လဲဆိုတော့ကိုရီဘက်က crowd control ပါတဲ့ hero တွေပဲဖြစ်တဲ့ကြောင့်မလို့ပါ enemy ဘက်ကဆူယူကကိုလို့ယုံပြီးပြေးပြီမဲ့သူမလွတ်ခဲ့ပါဘူးကျေးဇူးကိုရီဘက်က hero တွေကကာမလာဆိုလို့ရှိရင် ultimate နဲ့တန်းပြီးတော့ချုပ်လို့ရတယ်အဲလို့ဆိုလို့ရှိရင်လည်း ultimate နဲ့ထပ်ပြီးတော့ချုပ်လို့ရတယ်ပြီးသွားပြီဆိုလို့ရှိရင် fireman ဆိုလို့ရှိရင်သူ့ရဲ့ ultimate နဲ့ပြန်ပြီးတော့ဆေးလို့ရတဲ့ကြောင့်မလို့တော့ဝင်လုံးလို့ရတယ်ကွာ easy ပဲရှင်နေရတိတ်ပြီးတော့ဟန်တဲ့ပုံမပေါ်ဘူးငါလည်းသွေးတစ်စက်နဲ့ဟိုကောင်မလည်းသွေးတစ်စက်နဲ့ဆိုတော့နှစ်ယောက်သားပြန်ဖို့အတွက်ကြိုးစားလိုက်ပါတယ်ဒါပေမဲ့ငါကတော့မပြန်သေးဘူးပေါ့နော်နည်းနည်းလေးသွေးဖြည့်ပြီးတော့ဟိုမှာရှိနေတဲ့ mass man ကိုကဲမယ်ဆိုပြီးသွားတာ mass man တော့ရင်ဆုံးသေသွားတယ်ဟိုဘက်ကလောက်လည်းသေသွားတယ်တကွင်းလုံးကိုပတ်ပြီးတော့လေတာဝါခိုးလိုက်ဟိုခိုးလိုက်ဒီခိုးလိုက်နဲ့ပတ်ပြေးနေတဲ့ဆူယူကိုဆိုလို့ရှိရင်အခုလိုမျိုး stand တစ်ခါပေးပြီးတော့တက်လိုက်ပါတယ်ဆူယူကိုလက်ခဲ့တဲ့နွားကြီးနဲ့ကလားကြီးကဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်လမ်းတော့မှဖြတ်ခါရမှာပါနွားကြီးကထောက်လိုက်ပေမဲ့လည်းဘာမှတော့မဖြစ်ပါဘူးကိုရီဘက်ကတော့အသွေးနှစ်ထပ်ရှိနေလို့ပါကလားကြီးကတော့ဟဲ့သူ့မှာသွေးဖြည့်ပြီးပြေးရဆိုတာအတွင်းကတော့ကြွကြံနေတယ်အလန်းထဲမှာနော်တက်ကောက်ပေးလိုက်ကြအောင်နမီဘက်ကဟာတွေရတယ်လေဘာတွေမှမသိဘူးဟဲ့ငါတို့ကဒီလောက်ကွန်ဘိုလောက်တဲ့ဟီရိုဖြစ်တဲ့ဟာကိုဟဲ့အသေးအံနဲ့ဝင်လုံးပြီးတော့လောက်ကြတာပြီးတော့လို့ရှိရင်လည်းမဖရမစ်နဲ့သွေးနှစ်ထပ်နဲ့တေးမသိတဲ့ဟာအသေးအံလိုက်လောက်ကြတာပြီးရင်တို့တွေပဲသေးတကယ်လို့ကွယ်အာတီမိတ်ကတခုမမိဘူးဆိုရင်တော့တခုကတော့ထပ်ပြီးတော့မိနေကြတာကွာအဲ့တော့တို့အတွက်ကမသားပေါ်မဲ့နီလန်တော့တင်းတင်းနဲ့တင်းတင်းဖြစ်မှာပဲဒီမဲ့ဆိုလို့ရှိရင်လည်းဟာတို့ဘက်ကပြေးတယ်ဟာပြေးပြီးမှလည်းမလွတ်ဘူးကလောက်လည်းပြေးတယ်နော်ဆူယူကပြေးလို့ဆိုပြီးတော့ငါဆူယူကို flicker နဲ့လိုက်ပြီးတော့တတ်တာငါအဲ့လောက်ကြီးကိုအညိုကြီးရနော်အညိုကြီးတော့ကာမလာဆိုတာတို့ပဲနောက်တစ်ခါပတ်တယ်မှာဆိုလို့ရှိရင်လည်းကိုမိုရီဘလိုမိပြီးဘလိုဖြစ်သွားလဲတော့မသိမားတရားဆိုလို့ရှိရင်ဒီတကယ်ရပြီဆိုလို့ရှိရင် travel key အော်တော့မှာအန်ဒီဘက်ကကလောက်ဆိုလို့ရှိရင်လည်းဒီဘက်မှာဝင်လာမဲ့ crit တွေကို star ဖို့အတွက် lane တွေကိုရှင်းတယ်ဒါပေမဲ့ lane ရှင်းပေမဲ့လည်းကွာပေါ်မှာကြည့်လိုက်အမကြည့်အမကြည့်မာတစ်နဲ့ဟိုနဲ့ Alice နဲ့ခိုးပြီးအမ तू ကတော့လုံနေတာမဟိုနှကောင်တော့ပတ်ခိုးတာဆိုတာဟေးသူတို့ base ကတော့ကျိုးဝိုင်းနိုင်တာတော့နိုင်သွားပါရဲ့ဟဲ့ season ကလည်းကောင်းတော့မှာအခုမှ star က68ပဲရှိသေးတယ်ဟဲ့ရန်နေစိတ်ညစ်တာပဲနမီဘက်မှာလည်းကလောက်တယောက်တည်း MVP တဲ့သူရဲ့ MVP ရမှာပေါ့သူပဲလက်ကြီးထောင်သွားတာဟုတ်ကျေးဇူးခုဆိုရင်တော့ဂိမ်းထဲမှာ NRC restaurant ဆိုတဲ့ event လာပါပြီဂိမ်းထဲကို login ဝင်ခြင်းနဲ့ဂိမ်းစားခြင်းတွေကနေ ticket တွေရမှာဖြစ်ပါတယ်အဲ့ဒါ ticket တွေကိုအသုံးပြုပြီး Coca-Cola ရေခဲမုတ်ကြက်ကြော်အာလူးကြော်ပီဇာနဲ့ hamburger တွေကိုရောင်းရမှာဖြစ်ပြီးတော့ပတ်စံတွေနဲ့ friendship coin ကိုရရှိမှာဖြစ်ပါတယ်ရလာတဲ့ပတ်စံတွေကိုတော့အစားအစာအသစ်တွေကိုဝယ်ယူခြင်း customer တိုးခြင်းအချိန်တိုးခြင်း decoration ပြင်ခြင်း speaker လုပ်ခြင်းနဲ့ marketing promotion ဆင်ဖို့အတွက်သုံးပြရမှာဖြစ်ပါတယ် friendship coin တွေကိုဆိုလို့ရှိရင်တော့12လပိုင်း19ရက်နေ့မှာလာမယ့် runner epic skin box အတွက်လဲလို့ရမှာဖြစ်ပြီးတော့တခြားຢာတွေကိုလည်းလဲလို့ရအောင်မှာဖြစ်ပါတယ်